เอ็นจีอยากแม่กลับมาเลยอ่ะมีตัวมีอ่ะจะลาต้องเสียกูนี่แกเองน้องสนนี่จะมาหรอมีเรื่องอะไรอยากก้าโอเคไปรีบพิจารณาเลยวิดีโอเล็กสับอยากจีบไปบ้างสิสินาทุ่มเสียอ่ะแต่อีแค่เสียงมาเราต้องมาเจอพี่ไปจะยังเลิกกูแล้วมาจะยังเอ็นจีอยากแม่กลับมาเลยอ่ะไอเช่ป้าลาตั้งเนี่ยจะลาต้องเสียลูกเรียนอะไรไปน้องสนนี่จะมาหรอมีเรื่องอะไรอยากตัวมาเอ็นจีก้าวกูอยากชาลาไปสินาเราแค่เรียกพี่มูกาเลยไม่ได้อยากจะเข้ามาในเมจจอดไปไปรีบ
ုဆင်းပါတယ်။စေယုံကတခြားသူတွေလိုပဲစီနာအလုပ်သွားအလုပ်ပြန်အတွက်ဒီအောက်ရထားကိုပဲအားကိုးနေရတဲ့သူပါ။တချို့ရက်တွေမှာပင်ပန်းလုံးလို့အလုပ်ကအပြန်ရထားပေါ်မှာအိပ်ပျော်သွားတဲ့အခါတွေလည်းရှိပါတယ်။ဒီလိုအခါမျိုးမှာစီနာရဲ့အလုပ်ဖို့ကိုင်ဘက်တမက်တိုင်နဲ့ဆင်းရမဲ့သူကသူမကိုတတိတရအနှုတ်ပေးတတ်ပါတယ်။စီနာတငယ်ချင်းအလုပ်ကခွင့်ယူထားတဲ့တရမှာပေါ့။အလုပ်ကအပြန်ထုံးစံအတိုင်းစီနာရထားပေါ်မှာအိပ်ပျော်သွားပါတယ်။သူမပခုံးကိုညင်ညင်သက်သာကန်လုံနေတဲ့အမျိုးသားအတန်တန်ကြောင့်စီနာလိုးလာပါတယ်။ဇဝေဇဝါဖြစ်နေတဲ့သူမကိုအဲ့ဒီသူကခမားဆေးရမဲ့မက်တိုင်ရောက်တော့မယ်လို့အသိပေးလာပါတယ်။ဂျီမမောနဲ့အသက်30သာရှိပုံရတဲ့သူကစီနာကိုလန့်သွားခဲ့ရင်တောင်းမှန်ပါတယ်လို့တောင်းမှဆိုနေပါသေးတယ်။ကိစ္စမရှိပါဘူးလို့ပြောလိုက်ပေမဲ့သူမဆေးမဲ့မက်တိုင်ကိုဂျီလိုဘလို့သိပါလေလို့တွေးနေမိပါတယ်။မက်တိုင်မှာအတူတူဆင်းလိုက်တော့မှသူ့နာမည် Hotwar ပါလို့အဲ့ဒီလူကမိတ်ဆက်လာပါတယ်။စကားစမြည်ပြောရင်းနဲ့ Hotwar ကသူမနဲ့အတူအလုပ်ပြန်တိုင်းယထာတစည်းတဲ့စီးနေကြဆိုတာသိလိုက်ရပါတယ်။ဟော့ဝါကသူမကိုတတိထားမိနေခဲ့တာကြာပါပြီ။အလုတ်အကြောင်းတွေအပြန်အလှန်ပြောရင်းနဲ့သူမတို့နှစ်ယောက်ရင်းနှီးသွားကြပါတယ်။နောက်ရက်ဒီမှာလည်းအလုတ်သွားအလုတ်ပြန်အတူတူသွားကြရင်းနဲ့သူမတို့နှစ်ဦးရဲ့ဆက်ဆံရေးကတဖြည်းဖြည်းတိုးတက်လာပါတယ်။တလနီးပါအကြာမှာတော့တရားဝင်ချစ်သူတွေဖြစ်သွားကြပါတယ်။တရောင်နဲ့တရောင်ဖေးမကြရင်နဲ့စီနာနဲ့ဟတ်ဝါတို့နှစ်ဦးရဲ့တန်ရောစင်ကခိုင်မြဲလာကြပါတယ်။ချစ်သူသက်တမ်းတစ်နှစ်ကျော်မှပဲစီနာဘဝရဲ့အပျော်ဆုံးနေ့လေးကိုပိုင်ဆိုင်နိုင်ခဲ့တာပါ။အဲ့ဒါကတော့အပေါင်းအသင်းရောင်းရင်းနေရှိမှစီနာနဲ့ဟတ်ဝါတို့နှစ်ဦးလက်ထပ်လိုက်ကြတာပါပဲ။ဟတ်ဝါကအစာပြုကစားလုပ်ငန်းတစ်ခု program မှာလုပ်ပါတယ်။စီနာကလည်းသူမရဲ့လက်ရှိစက်ရုံမှာပဲလုံမြဲတိုင်းလုပ်နေသေးပါ။နှစ်ယောက်သားအလုပ်အတူသွားလိုက်အတူပြန်လာလိုက်နဲ့ရှေ့ရီးအတွက်ရုံးကန်စူးစားကြပါတယ်။ဟတ်ဝါကလည်းကျင်ကျင်နာနာရှိတဲ့အတွက်စီနာရဲ့ဘဝကပျော်စရာအတိဖြစ်နေပါတယ်။ဒီလိုနဲ့အနည်းငယ်အကြာသူတို့နှစ်ယောက်မှာတမီဦးလေးထွန်းကားခဲ့ပါတယ်။နာမည်လေးက Ashley တဲ့ဟော်ဝါကတော့ဖခင်ရဲ့ထုံးစံအတိုင်းတမီဦးလေးကိုယူမတက်ချက်ရှာပါတယ်။မီးဖွားကာစားဇနီးနဲ့မွေးကင်းစားတမီလေးအနာကနေတဖွားမှမဖွားနိုင်အောင်ဖြစ်နေတော့တာပေါ့။အခုဆိုတမီလေးရဲ့အနာကအတွက်ပါဟော်ဝါကပို့စူးစားချက်နေပါပြီ။အလုပ်စူးစားရင်ဟော်ဝါကတရတရခေါင်းကိုက်တယ်လို့ရှင်ဘက်အောင်တယ်လို့စပြီးတော့ခံစားလာရပါတယ်။စီနာကစိတ်ပူလို့ဆရာဝန်ပြစီခြင်းပေးနဲ့ဟော်ဝါအလုပ်ပြန်ပန်းလို့ပါဆိုတဲ့စကားနဲ့ဖက်ပေါ့ပေါ့ပဲသဘောထားခဲ့ပါတယ်။လေးချင်ဒီပုံမှန်လို့အစားရီပုံမှန်စားဆိုတော့ဝေဒနာကတိတိတသာသက်သာသွားပါတယ်။ဒီလိုနဲ့အမှုမဲ့အမှန်မဲ့နေလာရင်အလုပ်ပေးရဲ့စနေတမနဲ့အိမ်ရာကအထမှာရုတ်တရက်မိုက်ခနဲဖြစ်ပြီးတော့ဟော့ဝါလဲကျသွားပါတယ်။အတန်ကြားလိုက်တဲ့စီနာနဲ့အက်ရှလီတို့ဟော့ဝါစီကိုအပြေးရောက်လာတဲ့အချိန်မှာသူကစကားတော်ကောင်းကောင်းမပြောနိုင်တော့ပါဘူး။လူနာတင်ရင်ခေါ်ပြီးတော့စေယုံကိုအမြန်ပို့ကြရပါတယ်။ဆရာဝန်ကဟော့ဝါကိုရုတ်တရက်နှလုံးသွေးကြောပိတ်တာဖြစ်ပြီးအချိန်နဲ့မတည်ငြိမ်သေးလို့စောင့်ကြည့်ရအောင်မယ်လို့ပြောပါတယ်။ဟော့ဝါအချိန်လေးကိုစောင့်နေရတဲ့မိနစ်30ကစီနာအတွက်တော့ငရေတက်များပါပဲ။ဒါပေမဲ့သူမကံမကောင်းခဲ့ပါဘူး။ဒုတိယမြောက်တစ်ချိန်ထပ်ဖြစ်တဲ့အချိန်မှာတော့ဟော့ဝါအသက်ပါသွားရပါတယ်။ဒုတိယအချိန်ကပိုပြင်းထန်တဲ့အတွက်ဆရာဝန်နဲ့သူနာပြုတွေလည်းဘလို့မှမတက်နိုင်ကြပါဘူး။အဲ့ဒီအခိုက်အတန့်မှာစီနာကဘာကြီးအစိတ်စိတ်အမွှာအမွှာပြိုကွဲသွားသလိုပါပဲ။သမီးလေးကိုတင်းတင်းကြပ်ကြပ်ပွေဖက်ရင်းနဲ့မျက်ရည်တွေတွေ့တွေ့စည်းကြနေရှာပါတယ်။ Ashley ခင်ဗျာမှလည်းမိခင်ဖြစ်သူကငိုကြွေးနေတဲ့အတွက်သူမပါရောပြီးတော့ငိုပါတော့တယ်။သမီးဖြစ်သူရဲ့မျက်ရည်တွေကိုမြင်တော့စီနာအသိဝင်လာပါတယ်။သမီးအတွက်သူမပို့ပြီးတော့တန်မာရမယ်။အလုပ်ပို့စူးစမ်းရမယ်လို့ဆုံးဖြတ်ချက်ချလိုက်ပါတယ်။အရင်ကစပြီးတော့စီနာကအချိန်ပိုရီစင်အစအစအရာရာချိုးချံချွေတာရင်းနဲ့သမီးလေးရဲ့ရှည်ရည်အတွက်တယောက်တည်းစူးစမ်းရုံးကန်မာတော့တယ်။ဒီလိုနဲ့တရက်မှာမနန်စောစောအလုပ်အမီမြေအောက်ရထားဘူတာစီကိုအပြေးသွားနေတဲ့စီနာနာကိုခလေးမလေးတယောက်ကတ်လာပါတယ်။အဝယ်စားညင့်ညင့်မျက်နှာညွန့်ညွန့်ငငယ်လေးနဲ့
ကလေးမလေးကတိုက်အတော်စာနေပေါ်ရပါတယ်။သမီးတို့အကျွေးလေးနည်းနည်းပေးပါလို့မရေတရေဆိုလာတဲ့ကလေးမလေးကိုကြည့်ပြီးတော့ငါသမီးသာဆိုရင်ဆိုရဲစိနဲ့စီနာတနာသွားပါတယ်။အိတ်ထဲလက်နိုက်ဆက်လိုက်ရင်နဲ့ပါလာသမျှဒေါ်လာ30နဲ့နေ့လယ်စာအတွက်ကမန်ကတန်ထည့်လာခဲ့တဲ့ဆန်ဝစ်နှစ်ခုကိုပါကလေးမလေးကိုပေးလိုက်ပါတယ်။ နေရီဝဲနေတဲ့ကလေးမလေးကကျေးဇူးပါအန်တီအန်တီကျေးဇူးမမေ့ပါဘူးလို့မရေတရေဆိုရှာပါတယ်အလုံးမမီမှာဆိုတဲ့အတွက်စီနာနေလေစာချက်ဝဲချိန်မရလိုက်ပါဘူးအရင်နေ့ကစီနာတယောက်ထမင်းစားနားချိန်မှာဥပုသ်ဆောင်လိုက်ရပါတယ်ဒါပေမဲ့သူမနောင်တမရပါဘူးပီတီကိုစားအားရှိဆိုသလိုကလေးမလေးအစဉ်ပြေသွားဖို့ဒါတိုက်လဲလဲလဲဆူတောင်းနေပါတယ်စီနာကူညီလိုက်တဲ့ကလေးမလေးနာမည်ကဖန်နီပါဖန်နီမှာမိဘတွေရှိပါသေး
ဖန်နီယာချီနီယာတောင်ရန်နေရာပဲမဲ့ဒီဘဝအနေလွတ်ရလွတ်ကြောင်းကိုအမြဲရှာဖွေနေတဲ့ကလေးမလေးပါဒီလိုနဲ့နှစ်တည်းကြာသွားပြီးစီနာလေးအလုံးမှာရှာရူတို့လို့သူတို့တာမီဘဝလေးဟာဒီလေစားပြူလာပါတယ်အက်ရှလီကလည်းတကယ်ချင်းနေနဲ့စောကစားတတ်တဲ့အရွယ်ကိုရောက်နေပြီအက်ရှလီကစကိတ်ဝါဒနာရှင်လေးတစ်ယောက်ပါတရက်စီနာအလုပ်သွားနေတော့အက်ရှလီကဝါဒနာတို့တကယ်ချင်းနေနဲ့စကိတ်စီးပြန်ကြပါတယ် အကမတင်တဲ့တော့အက်ရှလီစကိတ်စီးရဲ့မတော်တဆဖြစ်ပြီးတော့လမ်းပေါ်အရှိန်နဲ့ပြက်လဲသွားပါတယ်အနီးနားလူတွေရဲ့အကူအညီနဲ့လူနာတင်ရင်ခေါ်ပြီးတော့အက်ရှလီကိုဆေးရုံတက်လိုက်ရပါတယ်ဒီတဲ့လေးကိုကြားလိုက်ရတဲ့စီနာကအလုတ်ကနေဆေးရုံကိုအပြေးရောက်သွားတဲ့အချိန်မှာဆီယဝင်ရဲ့ပြောစကားကြောင့်ခေါင်းကိုမိုးချိုးပြစ်ချခံလိုက်ရတဲ့အလားတုန်လှုပ်သွားရပါတယ်တမီးဖြစ်သူအက်ရှလီကစကိတ်ပေါ်
ဒီနေ့ကျွန်တော်တို့ရဲ့ပြည်တွင်းစောကစားရေးတက်တက်ကြွကြွနေခဲ့တဲ့အက်ရှလီကို စကေးစီရင်နဲ့ပြေးလွှားစော့ကစားရေးတက်တက်ကြွကြွနေခဲ့တဲ့အက်ရှလီကိုဝီချယ်လီနဲ့မြင်နေရတာစီနာစိတ်မကောင်းဖြစ်ရပါတယ်။ဒါကြောင့်ဒီမှာဆက်ပြီးတော့စေကူးသားနိုင်ဖို့လူမှုကွန်ရက်မှာအခြေအနေအလုံးစုံကိုပြောပြီးတော့အလုပ်ခံပါတယ်။အွန်လိုင်းမှာဒီမှာတို့အဖြစ်ကိုလူတော်တော်များကဝန်ထမ်းစကားဆိုကြပေမဲ့တကယ်လူရန်သူကတော့နည်းလာပါတယ်။ဒီလိုနဲ့အလူစခံပြီးတစ်နှစ်ကြာတဲ့အထိလိုအပ်တဲ့ပမ
အဲဒီတော့မှစီနာတယောက်အကြီးအကျယ်အံ့ဩသွားပါတယ်မျက်စိရှေ့ဟာအမျိုးသမီးလေးဟာသူမကူညီခဲ့တဲ့ခန္ဓာနံကလေးမလေးနဲ့လာလာမြမတူတော့ပါဘူးမပြောင်းလဲတဲ့အရာတစ်ခုတော့ရှိပါတယ်အဲဒါကတော့စီနာကိုကြည့်လိုက်ချိန်မှာကျေးဇူးတင်ရေးတဲ့တန်းလေးနဲ့သူမရဲ့မျက်ဝန်းနေပါပဲဖန်နီဆိုတဲ့ကလေးမလေးဟာတန်းတန်းနဲ့ဘဝကနေရှုံးထွက်နိုင်ခဲ့ပြီးတော့စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်န
Fanny Zagao Zazazi, Sina, Tuna, to me, Yonai, Tiki Abare. Now, she and Nene at Zamaro, Fanny Gunine, the me Pitu Yeshogao, Satin Gudana Gavare, Santa Zi Gudazi Awawago, Fanny Awe, Tawi Yugava, Sina Rota Dale, TV, Media Rima, Holy Dodo, Tiki Vare, Cresimu Ami Gare at Ye, now Gola at Zama, Ashley, Aguni Mapave, Lashana Gavare, the me Pitu Yetinio, and Name of Yet Santi Yene, Sina, Wenta Ne Dama. Jagiavari, Sina Muda, Hot Wale, Tatu Pioshenima, De Javavi, Takadalima, Codra, Epemadia, Aguni, Titilia, Takalura Dragaro, Titi Mama, Sita Diapiani de Bari, Breda Dio, Bawama, Dazodiago, Kuni Kebu Villa. Video late sounded to be the address, Alo Zizu de Marishane.